Ok, a lo mejor me la va. Yo no voy a seguir echando gancho con el pa. Tiene que me meto los cuatro puños y hacerle el lío en la torre. Kunaya selan orang nasi duriya jengko no, yang ye jilu sura ga, pujin apa no? Jono meni dong ga, niaga terini pihon cilai apa no? Jono tiboh meni pihon meni ma, ayu ma wen low meni jono pujere, no draw bong ni cha re jono pujere, dini tani gong tiboh tai da, draw bong ni cha da, jono ruba ga le, ente chudo aja song ni si le jono bama ma pujolo no? Jenop jauh itu aja kah ena, lana ena, kaya ena, jibu sibu, wihin mibin, aku umpibu lulu lo. Jenop jauh, jenop mana ni aja jauh leh no, pianci lah, jenop mana jauh leh la. Tiboku mana pian, nasi dongu wen lo melu bela. Di ni tanne go, tibok kalaya nasi donga, sedi, ye me, aje yau si ni de, miku tadami di alam kuhan ni le, no. Lebih jono lebih banyak, bukan? Jono ada objek nama tu. Jono roje objek ni dia ajar ni tu. Lebih ni macam tara tara tu. Cucu lor le, dulu objek le ajar ni tu, mana naru jauh dia, dila. Objek ni ajar macam mana tu? Dia mana? Oh, pakai sah logong, terintana gong ni, bukan? Cucu gong ni, no, dia macam pungsa ni. Jono ni, aje ni dia begini, no, dia macam, jono beroma naya ni semua masih bau, bukan? Kami dah tahu, elah dia pujuk saya malu. Elah jenol rodi hebi ni nadi, jenol rodi jumpa biro ma, naingan lumiu, no, ejen orang ini jenis biro tembro, tembro kami dah tu, naro pada dah dah nau, jenol rodi ayang u, topnya tembu thalon lu, jenol rodi pujuk ni lah, no, jenol rodi pujuk ni kita the day nai, jenol bo, jenol pujuk ni kita jenol ye the day damari, miasi de, ada kaya ada si de. Oh, kayak ini lawai kuasa ini pi dua lah. Aku cek ini terima pi nain orang lembuan ini jauh dua bi. Nampuwa terima binti jauh tak kahne terima dua lah. Allah di no, ye biro malu ni lembuan ini apa ya no? Ado tempoh tanah mana? Kan jono mani apa le? Tiwo nasi dongu mana pihon wen lom itu. Di ni allah ye ne drone utai ni lah. Ada si beli jero. Aku tak biro ma. Pola ke mione? Wan malan sekarang gule drone bo ni cari bi le. Di ni aja wen lom itu pihon le. Aku drone bom cari ni ada, mana aku wen lom eh cari ni, mimi bagaroh aku lor eh, wanjuan di tu lom pi cari ni, no ada polak eh no, polak eh mune wan malah sekam bo no, ceno pior eh no, ada bo ceno cemil ni deh deh ni deh cule, kami awak ni bila lah, awak ni buat hari, siapa buat hari ni no, minu pior tu lom eh, ay, pelulu di mana, oh, oh awak ni sura minu Juamu, juamu, jiwan, jiwan, taimu, jiwan, juamu, taimu, kasar, taimu, bi, maku, nyiko di bali jauh ma, tila, di awak ni allai dah ma, yang dua le dari ni tido, tayam lah, pi doa me, kubeka, lain tong soi kau yang ni de, luri, poni, kurapong lu baru, ambisi lu baru, lain yang ni, tu ye, yaujari, kau tong main sayang ni, silo pion ni. So mohon itu ni no di luce ni ani de, tadi thawa panya pioro ya aw pio be ni ram. Jadi aw ye kan raja gu mati be ne, adi gu me yau ne, am chau ne, no, jubya video ma, lawu ni de kau, deh la, temer aw dua gu ada be video ma lawu ni la, di ache ni mew ma menu lu saujo ma piya be ne, menu saukwa di ma piya be ne ma. No, ho sahle ye ho ding di ding video ma, adi me yau ne, ngah bedu ma matai kai pun no, ngah di ne di je di ngah di nainga ye piti mu ma, di temro dah le temro midaju wo ma jadi la le acai ma, pederin tu mau ma matai kai pu, ngah ubeh pioge da, pin ulu yang ahi, panja tu bi ngah sah pioge lu ngah dole, ngah u, no, temro tu bau ma buin bu, no. Kuiya kuiwe ngah cendera lu jolu, nama itu bi sera, wazoboi sura, alu kong sura, mana, no, heong, main kongin u tuh neta type lain, pegong mama jauh, umi orang yang asal neta type mana, minu kongin u cene no, minu adi mana jauh ne, mana alu mana cene, kod main kuiye, kulo kulo, type ini nainga lumiu temero, ijen orang ni rancine pidulu cene, kota nainga alu kuwe kulo, mana alu mana cude mana jauh ne, minu jaman nainga ta, pemari. Toto mianya aga menalu, sahjeng gua makau na, no, ngaruh aib marima mabau, yusin sini,
ထပ်ပြောမယ်တဲ့နော်ရှင်ဘုံနဲ့ကြောင်းကြောင်းသွားတဲ့ကားလမ်းမှာတဲ့မိုင်းတွေထောင်ထားကြတယ်တဲ့နော်မိုင်းတွေထောင်ထားကြတယ်ရွှေဘူကြောင်းကြောင်းအထွက်ကတန်းထိုက်အောင်စီဆိုင်နဲ့ရွှေမိစီဆိုင်နဲ့ဆိုရင်နဲ့ guide တရာလောက်ပဲဝေးမယ်တဲ့ရွှေဘူမျိုးနဲ့ဆိုရင်၃မိုင်ပဲဝေးတယ်တဲ့နောက်ပြီးတော့တဘုံအဖွဲကလည်းတဲ့အဲ့ဒီ၃မိုင်အနာမဲတဲ့ကားတွေ၃ပြီးတွေကိုစစ်နေတယ်တဲ့နော်အဲ့ဒါဘာလို့ပြောရလဲမိုင်းတွေထောင်ထားလို့သတင်းမှာတင်ပြောရတာကိုတက်မတော်သားတွေသွားရင်မိုင်းထီမှာဆိုလို့တိလားနှမဆောင်နေနားမလဲပဲနဲ့သတင်းကိုသေချာနားမတော်ဘူးနေရာကတော့လေရွှေမိစီဆိုင်အရှိတ်ဘက်နာကက်လေးရဲ့မင်းဘေးဇရက်လို့ခေါ်ပါတယ်တဲ့အဲ့မှာနေတိုင်းတဘုံအဖွဲ20ကျော်လောက်နေတိုင်းရှိပါတယ်တဲ့နော်အခုပေါ့နော်အဲ့ရွာနာမှာတော့တဲ့ခွန်ရွာလောက်ကတော့အေးချမ်းပါတယ်ကြံရွာကတော့တပုံရွာတွေများတယ်တဲ့ဒီရွာကလူတွေကလည်းတဲ့တပုံနဲ့နီးနေတော့အရန်ကြောက်နေရတယ်တဲ့မပြောရဲလို့သာနေရတာပါတဲ့လူတို့ကညင်းငွေ့လာပြီးတဲ့နော်ရွှေဘူရဲ့တောင်ဘက်နဲ့အရှိတ်ဘက်ကရွာတွေကလျှက်စင်ပြီးကိုတဲ့သူတို့ဟာသူတို့မီးယူထားကြတယ်တဲ့အစိုးရမီတာကားတဲ့မဆောင်ရတော့တဲ့เนาะအစိုးရမီတာကမဆောင်ရဘူးတဲ့ PDF ကိုတဲ့မီတာကဆောင်ရတယ်တဲ့တလကိုဒန်းတူ9000ပေးရတယ်တဲ့နောက်ပြီးရွှေဘုံနဲ့ဆိုရင်တော့တဲ့ခံမှန်းကြီး9မှန်10မှန်လောက်တော့ဝေးမယ်ဝေးလိုက်မယ်တဲ့အဲ့မှာကားတဲ့တကန်သာဆိုတဲ့ရွာရှိပါတယ်တဲ့အဲ့ရွာကတပုံခေါင်းဆောင်ကသူ့ရွာကနေပြီးလျှက်စစ်မီးကိုအဲ့ရွာရဲ့တောင်ဘက်မဝေးသောနေရာကမီးယူထားတယ်တဲ့เนาะတရတို့အဖွဲ့တွေပြောနေတာကတော့အဲ့မှာ short tight ဒုံးတွေလုံနေတယ်တဲ့။နောက်လုံးတဲ့နဲ့တွေလည်းထုတ်လုံနေတယ်သိရတယ်ဗျာတဲ့နော်။ကျွန်တော်သိရသလောက်သတင်းပေးတာတဲ့။အထူးသဖြင့်ရွှေဘူမြို့ပေါ်ကနိုင်ငံရဲ့ဝန်ထမ်းမှန်သမျှကိုပြစ်မှတ်ထားကြပါတယ်ဗျာတဲ့။တက်မတော်သားတွေအနေနဲ့လည်းရွှေဘူနဲ့ကြောင်မြောင်းချာလန်းကိုလည်းသတိနဲ့သွားကြပါလို့မိုင်းတွေကလမ်းရဲ့ဘယ်ညာအကုန်ထောင်ထားတယ်တဲ့နော်။အဲ့တော့ပဲပြောမယ်နော်ဒါဆက်ပြောလို့မရဘူးထိန်ချန်ရမယ့်သတင်းဆိုရင်ကျွန်တော်ကထိန်ချန်ပေးတယ်နော်အဲ့ဒါကိုဘူမတိကိုမတိအရန်သူကဗာသတင်းရသွားရင်နေရာရွှေ့သွားမှာပေါ့ရွှေ့နေရွှေ့တော့ဗာဖြစ်တော့သူတို့အ ਨੇ သုံးရန်သူနေရာရွှေ့သွားရင်တော့သူတို့ဒုက္ခရောက်တာပဲကိုတက်မတော်ပြလာတိုက်မဲ့ရန်သူကိုကိုကသတင်းပေးတယ်ဆိုရင်တက်မတော်အနေနဲ့လည်းအပေါ်ကနေလှုပ်တင်တာလှုပ်ပေါ့အောက်ကနေလည်းလှုပ်တင်တာလှုပ်ပေါ့နော်တက်မတော်ရဲ့အကြောင်းရဲ့ခံစစ်တွေတိုက်စစ်တွေဘာစစ်တွေညာစစ်တွေနားမလည်ပဲနဲ့အာမချောင်နဲ့နော်တဲ့လားအာမချောင်နဲ့အာချောင်တာတုံတုံမဲကောင်းတယ်နော်အဲ့တော့ရန်သူကသတင်းပေးလိုက်လို့လာမတိုက်တော့ငါတို့စစ်တွေလည်းဒုက္ခမရောက်သလိုသတင်းကိုတော့ရသွားတာရှိတယ်ရန်သူတို့ကစင်ကလေးအဖြစ်သွားတယ်နော်အစိုးကြီးတွေကပြောခဲ့ပြီးသားလာရှိုးရမခါကိုဒီလိုမတိုက်ခင်နဲ့ရတရား၅စင်းရှိတယ်အဲ့ဒီတရား၅စင်းကိုလုံတင်လုံတိုက်တာလုံပါဆိုတာကိုကိုယ့်ဘက်ကမလုပ်ဘူးရန်သူကလှုပ်သွားတဲ့ကျင်သီးတရားတို့စိတ်အင်တရားတို့နော်တရားပေါင်းမြောင်မှားဆိုချိုးတဲ့တရားပေါင်း85စင်းရှိပြီတဲ့ပြောတာပဲနော်ကိုက5စင်းပဲလှုပ်ရမှာအဲ့ဒီလောက်ကိုင်းချင်းရွှေဝါးကနေလာတဲ့ဟာတွေတိမ်ဒီဘက်ကိုလာတဲ့ဟာတွေမလှုပ်ဘူးဗျာတိလားမလှုပ်လို့နော်အဲ့လိုအော်လိုက်လိုင်းပေါ်မှာကိုကပဲတရားချိုးခိုင်းတယ်လို့ဖြေအောင်မယ်တိလားဒါပေမဲ့စိတ်ရဲ့သဘောတရားအရာကမင်းတို့တိတာလေးကနင်းနေလေးနဲ့မင်းတို့ကငါ့ကိုတိုက်ခိုက်ချင်တာလောင်းနေတော့လိုင်းပေါ်မှာအဲ့လိုမပြောနဲ့ငါရဲ့ယာဇဝင်ငါရဲ့နောက်ကြောင်းကိုအကုန်လုံးအထက်ကတီးပြီးတာငါဘာကောင်လဲဆိုတာကိုငါမိသားစုငါဘယ်ကနေပေါက်ပွားလဲဆိုတာအကုန်သိတယ်အကုန်သိနေလို့ငါဒီလိုရက်တီနေလို့ရတာတိလားနော်လူတိုင်းကအမှားမကင်ဘူးဒီအချိန်မှာတိုင်းပြည်နိုင်ငံလူမျိုးကိုချစ်တဲ့လူနဲ့တိုင်းပြည်နိုင်ငံလူမျိုးကိုချစ်ချင်အောင်ဆောင်ပြီးတော့မှအမြတ်ထုတ်မဲ့လူနဲ့အဲ့လိုလူတန်းသား2ရက်3ရက်4ရက်5ရက်ရှိတယ်နော်ဘာမှမပြောလို့သူ့ဘာသူလှုပ်ချင်လို့မလှုပ်ချင်နေသူလှုပ်တာသူ့ကိစ္စငါလှုပ်တာငါကိစ္စမင်းလှုပ်တာမင်းကိစ္စမင်းခံယူချက်နဲ့မင်းငါခံယူချက်နဲ့ငါလှုပ်တာမှားနေတယ်ဆိုရင်နိုင်ငံတော်မှာအစိုးရအဖွဲ့အစည်းတစ်ခုရှိတယ်စာရပါတွေစာရတာတွေ SB တွေစာသုံးလုံးတွေရှိတယ်ငါ့ကိုလာဖမ်းလိုက်မယ်မင်းလှုပ်တာမင်းမှန်နေဆိုရင်မင်းလှုပ်လိုက်မယ်လူတယောက်ကိုတိုင်းပြည်အတွက်လုပ်နေတဲ့အချိန်မှာမနာလို့မဖြစ်နဲ့เนาะသူများရဲ့အိမ်နံပါတ်တွေသူများရဲ့ကားနံပါတ်တွေအာဒီကောင်ကအာကြီးပါတွေအာဘာဖြစ်ပါတွေကိုတယောက်တည်းမရှင်သန်ခြင်းနဲ့ဘယ်တော့မှအရေးမရဘူးကိုတယောက်တည်းရှင်သန်တာအရေးမရဘူးအားလုံးပူပေါင်းပြီးတော့မှဖွဲ့စည်းစည်းလုံးညီညာမှအောင်ကြောင်းဖြာလာအောင်မြင်မှုကိုရရှိမှာ
တိုင်းပြည်နိုင်ငံလူမျိုးကိုချိန်ကိုကိုကျိုးမကြည့်ရဘူးအများကျိုးကြည့်ရတယ်နေပြည်တော်မှာရုံးခန်းတွေကနေထိုင်အောင်နေတဲ့ကောင်မဟုတ်တိုင်းနိုင်ငံလုံးဘက်သွားပြီးတော့မှအလုပ်လုပ်နေတဲ့ကောင်ကြိုက်တဲ့နေရာမှာကြိုက်သလိုခုဗီဒီယိုနဲ့ပတ်သက်ပြီးကွန်မန့်လေးတွေပေးခဲ့ပါဦးခင်ဗျာအားလုံးကြည့်ကြပါ